ဟုတ okay, okay, ်က <clot ting> ဲ့အားလ so, ုံ isas, းပဲမင်္ဂလာပါခင်ဗျာအတိပညာအ IT Happy Channel မှာတူတူပါတယ်။ဒီခွက်ကကျွန်တော်ရဲ့ IT Happy Channel မှာဖုန်းပညာနဲ့ပတ်သက်ပြီးတော့ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့ရတဲ့အမျိုးမျိုးကိုကျွန်တော်လေ့လာပြီးတော့တင်လာပေးမှဖြစ်ပါလေခင်ဗျာ။ဒါကြောင့်ဘုန်းနဲ့ပတ်သက်ပြီးတော့အတိပညာပူဇော်ကြတဲ့ပုဂ္ဂိုလ်များ ကျွန်တော်ရဲ့ channel လေးကို subscribe လုပ်ကြပါလို့ကျွန်တော်တောင်းဆိုခြင်းပါတယ် subscribe ပုံစံကတော့ဘယ်လိုလုပ်ရမှာလဲဆိုရင်မိတ်ဆွေတို့ရဲ့ video video ခိုင်းပေါ့ခင်ဗျာအခုဒီနေရာလေးကကျွန်တော်ရဲ့ youtube video ခိုင်းပဲဆိုကြပါစို့ video ခိုင်းအောက်မှာအနီရောင် subscribe လေးရှိတယ်ခင်ဗျာအဲ့ဒီနေရာ subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါလို့တောင်းဆိုခြင်းပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်ပြပါမှာခင်ဗျာဟုတ်ကဲ့အနီရောင်ဒါအင်္ဂလိပ်လိုဆို subscribe ပေါ့ခင်ဗျာညီမလူဆိုရင်စိုင်းအသင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့ subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါခင်ဗျာ subscribe လေးကိုနှိပ်လိုက်ပြီဆိုလို့ဆိုရင်ဒီလိုမျိုးအမေရောက်လေးနှစ်ကွက်ပေါ်လာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ဆိုရင်ကျွန်တော် คอล้องปုံလေးก็เดี๋ยวเราให้นึกไปมาဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီคอล้องလေးก็เดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ဟုတ်ကဲ့คอล้องလေးကိုနှိပ်လိုက်ရင်คอล้องလေး3ခုပေါ်လာမှာဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုနှိပ်ပြလိုက်ရင်ဒါပြီးသွားပြီဖြစ်ပါတယ်ပြီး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  အဲ့ဒီခေါင်းလောင်းလေးကတော့ကျွန်တော်ရဲ့ ID Happy Channel မှာကျွန်တော်ဗီဒီယိုဖန်နေအသစ်လောက်ပြီးတော့တင်တိုင်းတင်တိုင်းမိတ်ဆွေတို့စီကိုအကြောင်းကြားလာမှာဖြစ်ပါတယ်ခင်ဗျမိတ်ဆွေရဲ့ပုံမှာခွန်ကလေးမြင်အောင်အကြောင်းကြားလာမှာဖြစ်ပါတယ်အဲ့ဒီခါမှာမိတ်ဆွေတို့ကဂျန်နိတက်တဲ့အကြောင်းအရာအသိမဝင်စာလက်ကျွန်တော်ဆိုရင်ပို့ပြီးတော့ကြည့်နိုင်အောင်မှာဖြစ်ပါတယ်ခင်ဗျဂျန်နိတက်ရကြောင်းမဟုတ်ဘူးစိတ်ဝင်စားဘူးဆိုရင်လက်မှတ်လေးနဲ့တွန်းတွန်းလာယူနေပျောက်တော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ ID Happy Channel မှာ ID Happy Channel မှာအရင်ဥဆုံးဒီလိုမျိုးလေး အမေရောက်ပြန်အောင်လုတ်ပြီးရောဒီလိုခေါက်လိုက်မိတဲ့ပုံလေးကိုအရင်ကဆုံးထုတ်ထားပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့။အဲ့ဒါလေးကိုအရင်ကဆုံးထုတ်ထားပေးပါလို့တောင်းဆိုချင်ပါတယ်။ကျွန်တော်ဖုန်းနဲ့ပြတ်သက်ပြီးတော့ပြလို့စီအများကြီးကိုကျွန်တော်လေးလာပြီးတော့တစ်နေ့တစ်မျိုးတင်လာပေးမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့တင်ငယ်ချင်းအလုံးမဲမင်္ဂလာပါခင်ဗျ။ ID Happy Channel မှာကြိုးဆိုပါရစေ။ဒီခုကမိတ်ဆွေတို့ကိုကျွန်တော်ဖိဖို့နဲ့ပြတ်သက်ပြီးတော့ဗာကြောင်ပြပြပြင်လဲဆိုရင်အချို့တင်ငယ်ချင်းတွေက ကိုဖေဘုတ်မှာစာရေးလာတယ်ခင်ဗျာဘယ်လိုရေးလာလဲဆိုရင်ကိုရဲ့တငွေချင်းတွေပေါ့ခင်ဗျာကိုရဲ့ဖေဘုတ်မှာစီးရတဲ့ငွေချင်းတွေကိုတခြားလူတွေကိုမထွေးသိခြင်းဘူးပေါ့ခင်ဗျာကိုရဲ့ဖေဘုတ်မှာငွေချင်း10ရောက်ရှိတယ်အဲ့ဒီ10ရောက်ကိုတခြားလူတွေကိုမထွေးသိခြင်းဘူးပေါ့ခင်ဗျာဟုတ်ကဲ့ကိုရဲ့ဖေဘုတ်မှာရှိရတဲ့ငွေချင်းတွေကိုတခြားလူတွေကိုမထွေးသိခြင်းဘူးဆိုလို့ဆိုရင်မထွေးအောင်လုပ်လို့ရတဲ့နည်းရှိပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ကိုယ့်ရဲ့ငွေကြေးရှင်တွေကိုផ្ွှတ်ထားတဲ့နေပေါ့ခင်ဗျာကိုယ့်ရဲ့ငွေကြေးရှင်တွေကိုသူများရှာမရအောင်ផ្ွှတ်ထားတဲ့နေဖြစ်ပါတယ်ဒါဆိုရင်ကိုယ့်ရဲ့ငွေကြေးရှင်တွေကိုသူများရှာမရအောင်ផ្ွှတ်ထားမှာဆိုရင်ကျွန်တော်ရေစုံ Facebook ကိုဖွင့်လိုက်ပေါ့ခင်ဗျာ Facebook ကိုဖွင့်မှာလို့ဆိုရင်ကျွန်တော်တို့ဒီမှာ Facebook ဖွင့်မှာရင်ကျွန်တော်တို့ Facebook ရဲ့အဲဒီနေရာလေးကိုကျွန်တော်နှိပ်နေပေါ့ခင်ဗျာဒီနေရာလေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်နေရာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ခင်ဗျာဟုတ်ကဲ့နှိပ်လိုက်ပြီးပါလို့ဆိုရင်ကျွန်တော်တို့ဒီနေရာသွားနိုင်လို့ဆိုရင်ကျွန်တော်တို့ဒီ setting ဆိုတဲ့နေရာလေးကိုကျွန်တော်တို့သွားမယ်ပေါ့ခင်ဗျာခွေသွားစိတ် အဲခွေသားစိတ်ပင်ခွေသားစိတ်ပုံစံလေးဖြစ်ပါတယ်အဲဒီခွေသားစိတ်ပုံစံလေးကိုစက်တင်လေးကိုကျွန်တော်တို့သွားမယ်အဲဒီနေရာလေးတစ်ချက်နှိပ်လိုက်ရますခင်ဗျနှိပ်လိုက်တဲ့ခါကျညင်ဒီလိုပေါ်လာမယ်ပေါ်လာတဲ့ခါကျညင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကကန့်တက်တွေလုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာတော့ပုံလေးတွေကိုနှိပ်မယ်ခင်ဗျ possibility socket လို့ခေါ်ပါတယ်အဲဒီ possibility privacy socket ဆိုတဲ့နေရာလေးကို privacy privacy socket ဆိုတဲ့နေရာလေးကိုတော့ပုံလေးနေဖြစ်ပါတယ်အဲဒီတော့ပုံလေးနေရာလေးကိုကျွန်တော်တို့နှိပ်မှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲဒီနေရာလေးကိုနှိပ်လိုက်မယ် လိုက်လိုက်ပြပါလို့ဆိုရင်ကျလို့ဒီမှာအများကြီးပေါ်တယ်ခင်ဗျာအများကြီးပေါ်လာလို့ဆိုရင်ကျလို့အပေါ်ဆုံးအကြောင်းညွှန်ပြပါခင်ဗျာဒီအပေါ်ဆုံးကွက်ပေါ်ပါခင်ဗျာဒါကျွန်တော်스웨တင်လိုက်တယ်ဒါအစ웨တင်လိုက်တယ်ပေါ်ပါခင်ဗျာဒါပေမဲ့အပေါ်ဆုံးကွက်မှာကျွန်တော်ကြည့်မယ်အပေါ်ဆုံးကွက်မှာကျွန်တော်တို့ဒီနေရာမှာအပေါ်ဆုံးကွက်ရဲ့အောက်ဆုံးအကြောင်းပေါ်ပါခင်ဗျာအပေါ်ဆုံးကွက်ရဲ့အောက်ဆုံးအကြောင်းစီးမိုး privacy စက်တီဆိုတာရှိပါတယ် privacy စက်တီဆိုတာရှိပါတယ်အဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်စီးမိုး privacy စက်တီဆိုတဲ့နေရာလေးပေါ်ခင်ဗျာအပေါ်ဆုံးကွက်ရဲ့အောက်ဆုံးအကြောင်းဖြစ်ပါတယ် မှာກອດໄດ້ຍາຍຊິໄດ້ຄະດັ່ງເໝືອນເຈົ້າເຮົາຊຸມມາກໍອະປໍຊົງກ້ວຍແຍອະປໍຊົງກ້ວຍແຍອောက်ສົງຈອງເພີໄດ້ອະປໍຊົງກ້ວຍແຍອောက်ສົງຈອງຊີມູພີເວຊີສોແນຫຍາໄດ້ເຮົານຶກມາຊິໄດ້ຄະໂອເຄອັນຫຍາໄດ້ເຮົານຶກໄລ່ວ່າອັນຫຍາໄດ້ເຮົານຶກໄປວ່າລູຊິຍິນເຈົ້າເຮົາດາດີລູໄດ້ປໍລະວ່າຄະປໍລະພີຊິຍິນເຈົ້າເຮົາດີມາຈີແມ່ອັນປໍລະພີຊິຍິນເຈົ້າເຮົາດີມາຊາດີຍາຍຊິ တကံပါခင်ဗျာလို့ဆိုရင်ကျွန်တော်တို့ဒီမှာနှစ်ကန့်ရှိမယ်ဒါအင်္ဂလိပ်စာတက်တဲ့ပုံစံရှင်လေပါခင်ဗျာအင်္ဂလိပ်စာမတက်တဲ့ပုံစံတွေတော့ကျွန်တော်ပြပြထားပြပါတယ်အကန့်ခွဲလိုက်လေပါအပြမရောခွဲလိုက်နှစ်ကန့်ခွဲလိုက်ဒါအောက်ဆုံးမှာကျန်တဲ့ဥစ္စာတော့တကံဆိုတာသုံးကန့်ပါခင်ဗျာဒါတကံဒါနှစ်ကန့်အဲပြောပါလို့ဆိုရင်ဒီအောက်ဆုံးကတကံဆိုပြီးတော့အကန့်သုံးကန့်ခွဲလိုက်မြခင်ဗျာအကန့်သုံးကန့်ခွဲပြပါလို့ဆိုရင်ကျွန်တော်တို့ဘယ်ကောက်အောင်ယူမယ်ဆိုရင်အလေကန့်အလေကန့်ခဏလေးပါခင်ဗျာ အာဒီကန့်မှရှိမလဲဆိုရင်โอเคဟုတ်ကဲ့ပြစရာဟုတ်ကဲ့နောက်ဆုံးကန့်မှရှိမယ်ခင်ဗျအပေါ်ဆုံးဆွဲတင်လိုက်ပါဦးနော်ဟုတ်ကဲ့ဒီကတကန့်နှစ်ကန့်သုံးကန့်ရှိရင်ဒီမှာတကန့်ရှိမယ်နှစ်ကန့်ရှိမယ်ဆိုပြီးဒီနကန့်ကိုကြော်လိုက်ပါခင်ဗျဒီဒီနေရာလေးနဲ့ကန့်ထားတာပါခင်ဗျကျွန်တော်တို့ဒီအမဲရောင်ကွက်လေးနဲ့ကျွန်တော်တို့ကန့်ထားတာဖြစ်ပါတယ်အေးမဲရောင်ကောင်းတကန့်လို့ခေါ်တယ်မှာဒါဆိုနှစ်ကန့်ပါခင်ဗျဒါဆိုအေးနှစ်ကန့်ကိုကြော်လိုက်ခင်ဗျကြော်လိုက်ရေးတာအောက်ဆုံးကန့်ရောက်ပါပြီဗောနော်အောက်ဆုံးကန့်ရောက်ပါရင်အောက်ဆုံးအကန့်ရဲမနက်ချောင်းမြောက်လဲဆိုလို့ရှိရင်နှစ်ချောင်းမြောက်ပါခင်ဗျ အဝတစ်ချောင်းနှစ်ချောင်းဆိုရင်နှစ်ချောင်းညှောက်မှာဖြစ်ပါတယ်အဲ့ဒီမှာရေးရတာဘာရေးရလဲဆိုလို့ဆိုရင် who can see your friend list လို့ဆိုပါတယ်အိပယ်ကတော့ who can see ဆိုတာကတော့ဘယ်သူဘယ်သူမြင်နိုင်သလဲပေါ့เนาะခင်ဗျပြီးတော့စဉ် your friend list ဆိုတာကတင့်ရဲ့တငယ်ချင်းစာရင်းတင့်ရဲ့တငယ်ချင်းဘယ်ယောက်ရှိတယ်ဆိုရဲ့စာရင်းကိုဘယ်သူမြင်နိုင်လဲပေါ့ခင်ဗျဟုတ်ကဲ့အဲ့နံပါတ်1အကြောင်းမှာဖြစ်ပါတယ်အောက်ဆုံးကွေးရဲ့နံပါတ်1အကြောင်းမှာဖြစ်ပါတယ်ခင်ဗျဒီနေရာလေးမှာဖြစ်ပါတယ်ဟုတ်ကဲ့ အာ your friendly ဆိုတော့ကတင့်ရဲ့တငယ်ချင်းဆင်းရင်ကိုလဲ hook in see ဆိုတော့ဘယ်သူတွေမြင်နိုင်လဲလို့ဖြစ်ပါတယ်ခင်ဗျ။ဘယ်သူတွေတင့်ရဲ့တငယ်ချင်းဆင်းရင်ကိုဘယ်သူတွေမြင်နိုင်လဲဆိုတော့ကျွန်တော်ဒီမှာ public လို့ဖြစ်ပါတယ်။ public ဆိုတော့ကပြည်သူလူထုပါခင်ဗျ။အများသုံးဖို့အများမြင်နိုင်လေဗောခင်ဗျာ။ဟုတ်ကဲ့ကျွန်တော်ရဲ့တငယ်ချင်းတွေကိုအများမြင်နိုင်နေအများတည့်ရတော့ကြောင်းကျွန်တော်ရဲ့တငယ်ချင်းတွေကိုအများ၄ရှာလို့ရတာဗောခင်ဗျာ။ဒါဆိုရင်အများမမြင်အောင်လုပ်မယ်ဗောခင်ဗျာ။အများမမြင်အောင်လုပ်မယ်ဆိုရင်ကျွန်တော်အခုမျှပြထားတဲ့နေရာလေးကိုတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်။ဟုတ်ကဲ့အဲ့နေရာလေးကိုတစ်ချက်နှိပ်ပြလိုက်ပါ။ အဲဒါနဲ့ဒီလ alu ဈေးဒါဆိုလို့မှာပေါ်လာပြီခင်ဗျပေါ်လာပြီဆိုလို့ဈေးည public ဆိုတာကတော့ကိုယ့်ရဲ့ကျွန်တော်ရဲ့တံငေချင်းတွေကိုမြင်သူမဆိုမြင်နိုင်ပါတယ်ခင်ဗျပြီးလို့သေရင်ကျွန်တော်တို့ကအဲ့ဒီနေရာမှာအမှတ်မရှိပြန်နေအောက်ကြောင်ကိုကျွန်တော်အမှတ်ချက်လိုက်မှာဆိုလို့ရှိရင်အမ်ကျွန်တော်ရဲ့တံငေချင်းတွေဒါလည်းအဲကျွန်တော်ရဲ့ကျွန်တော်ရဲ့တံငေချင်းတွေဒါလည်းညင်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့တံငေချင်းတွေဒါလည်းကျွန်တော်ရဲ့တံငေချင်းတွေ၁၀ရောက်ရှိတယ်ဆိုရင်အဲ့၁၀ရောက်တွေက၁၀ရောက်ဒါလည်းအဲ့ဒီကျွန်တော်ရဲ့တံငေချင်း၁၀ရောက်ကိုမြင်ရမှာဖြစ်ပါတယ်ခင်ဗျတကယ်လို့တက်တရာကြောင်းကိုကျွန်တော်အမှတ်ချက်လိုက်မှာဆိုလို့ရှိရင်เนาะ ตรงเนาะชู2ซันฟรินซ์ဆိုတာကတော့အဲအ초တော်ငွေကြီးတွေကိုမပြဘူးဖြစ်ပါတယ်ပေါ့ခင်ဗျာဒါကတော့လှုပ်ွက်လို့ရတယ်ပေါ့ခင်ဗျာပြင်းွဲဆိုရင်အ초တော်ငွေကြီးတွေမပြဘူးဆိုရင်ကျွန်တော်တို့ငွေကြီး10ရောက်မှာအဲငွေကြီး10ရောက်မှာငွေကြီး2ရောက်ကကိုယ့်ရဲ့ချစ်သူပေါ့ခင်ဗျာငွေကြီး2ရောက်ကကိုယ့်ရဲ့ချစ်သူဆိုလို့ရှင်အဲ့1ရောက်ကိုမပြခြင်းပေါ့ခင်ဗျာဒါမပြခြင်းဆိုလို့ရှင်ကျွန်တော်တို့အဲ့1ရောက်ကိုကျွန်တော်ဖတ်တာလို့ရတယ်ပေါ့ခင်ဗျာအဲဘုရားမသိအောင်ပေါ့ခင်ဗျာကိုယ့်ရဲ့ကိုယ့်ရဲ့ငွေကြီးတွေမှာတမယောက်ဝင်ရှာလုံးမရအောင်ပေါ့ခင်ဗျာအ초ကြတော့လေးတယ်ခင် အာကိုချက်သူင ਾਇ အောင်ချစ်တဲ့သူကသူသိရခင်ဗျသိရခါကြရတော့ကိုချက်သူကလိုချင်တယ်ခင်ဗျလိုချင်တော့ကိုရဲ့ကိုနဲ့သူနဲ့တကယ်ငွေဖြင်အောင်လုလိုက်တယ်ပေါ့ခင်ဗျငွေဖြင်ဖြစ်သွားတဲ့ခါကျတော့ကိုရဲ့ငွေချင်းစင်းရဲမှာသူဝင်ကြည့်ပြီးတော့အဲဒီကောင်းပါလေးကိုသူသားအပ်တာတို့သူလေးလာတာတို့ပေါ့လုပ်နေပါပေါ့ခင်ဗျအဲ့လိုမလုပ်ရအောင်ဒီနေရာမှာအကန့်တနဲ့လုပ်လို့ရတယ်ခင်ဗျလုချင်တယ်ဆိုရင်ကျွန်တော်တို့ဒီနေရာနဲ့ပြပြပါမယ်ဒီနေရာလေးကိုနှိမ့်လိုက်ပေါ့ခင်ဗျဒီနေရာလေးကိုနှိမ့်လိုက်မယ်နှိမ့်လိုက်ပြီဆိုတာငွေချင်းလေးအများကြီးပေါ်လာမှာခင်ဗျအာငွေချင်းလေးအများကြီးပေါ်လာပေါ့နော်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာငွေချင်းလေးအများကြီးရှိတဲ့နေရာမှာ အာအေ <ab> ာင်က uh, ိ re, ano, o, go, o, ုပ uh, e e ါခင okay, eh, si ်ဗ ah ok, ျ o, go, ano, e u, e ာဒ si ီအေ ling, ling ာင်ကိုဆိုတဲ့ကျွန်တော်ရဲ့ငွေကြေးကိုတခြားလူတွေကိုမထွေးစေချင်ဘူးဗောခင်ဗျာအောင်ကိုဆိုတဲ့ငွေကြေးကျွန်တော်မှာရှိနေလေဆိုတာကိုကိုယ့်ရဲ့ငွေကြေးတွေမတိစေချင်ဘူးတခြားလူတွေမထွေးစေချင်ဘူးဆိုရင်ကျွန်တော်ဒီနေရာလေးကိုအမနီအောင်ပြထားပြေးလဲဗောခင်ဗျာဟုတ်ကဲ့ကျွန်တော်အဲအဲ့လိုအနီအောင်လေးပြပြေးလဲပါဒါဆိုရင်ကျွန်တော်ဒီမှာအောင်ကိုဆိုတဲ့ငွေကြေးရှိလေဆိုတာကိုတခြားလူတွေကျွန်တော်ရဲ့ဖုန်းပေါ်မှာဝင်ရှာလို့တွေ့မှာမဟုတ်တော့ဘူးဗောခင်ဗျာဒါဆိုရင်မိမိရဲ့ချက်တူကိုကျွန်တော်ကိုယ့်ရဲ့ချက်တူကိုယ့်ရဲ့ဖုန်းပေါ်မှာရှိနေတဲ့ငွေကြေးဖြစ်နေတာကိုတခြားလူတွေမသိအောင်လိမ်နေလိမ်လို့လဲပြော ဟုတ်ကဲ့အဲ့ဒါလေးတွေကဒါတကူပါခင်ဗျာဒါကျွန်တော်ပြောတဲ့အကြောင်းအရင်တော့မဆိုင်ဘူးပါခင်ဗျာကျွန်တော်ပြောတဲ့အကြောင်းအရင်ကပါလဲဆိုလို့ဆိုရင်ကိုယ့်ရဲ့တငငင်းလေးကိုသူများမမြင်အောင်ဖွက်တဲ့နည်းဖြစ်ပါတယ်အဲ့ဒါဆိုရင်နောက်ဆုံးဗာလုံးရအောင်ဆိုရင်ဒီနေရာလေးကိုစီးမိုးဆိုတာလေးကိုနှိပ်ပြလိုက်ပါဟုတ်ကဲ့စီးမိုးလေးကိုနှိပ်လိုက်ပြီဆိုရင်နောက်ထပ်ပေါ်လာမှာဖြစ်ပါတယ်အဲ့လိုပေါ်လာပြီဆိုရင်ကျွန်တော်တို့ဒီတောင်းဒီအကြောင်းလေးကိုဆက်ပြီးတော့ကြည့်ကြအောင်ဒီအကြောင်းလေးကပါလဲဆိုရင် server private print ဆိုတာဒါကတော့ပြောမလို့ဆိုလို့ဆိုရင် only shown to same print ဆိုတာဒါလည်းပြောမလို့ဆိုလို့ဆိုရင်အရေးကြီးတဲ့ပုံစံလေးပါခင်ဗျာ အဲကိုပြသနေတဲ့လူပေါ့ဒီတငွေချင်းတွေကလေဒီဘက်ခြမ်းကိုနှိမ့်လိုက်မယ်ဆိုရင်ဒီတငွေချင်းတွေပေါ်လာမယ်ပေါ်လာရင်ကူအမှတ်ချက်တဲ့ပုံကိုသေးတာလဲသူချာလူတွေမြင်လို့ရမှာဖြစ်ပါတယ်ဒါကတော့အမှန်ဆုံးအမှတ်ချက်ခံရတာခင်ဗျာဘယ်လိုအမှတ်ချက်ခံရလဲဆိုရင်ကိုဒီတငွေချင်း၁၀ရောက်ရှိတယ်ဆိုလို့ရှိရင်9ရောက်ကိုပဲမြင်စေခြင်းတဲ့ကျန်တဲ့9ရောက်ကိုမမြင်စေချင်ဘူးဆိုရင်အဲ့ဒီ9ရောက်ကိုအမှတ်ချက်လိုက်ပါခင်ဗျာကိုအမှတ်ချက်ထားတဲ့ငွေချင်းသာလဲရင်ကိုရဲ့ငွေချင်းတွေကိုရဲ့ဖြစ်ဖို့ဝန်ကြီးတဲ့ပုံကိုမြင်ရမှာဖြစ်ပါတယ် ဒါအ uh, ဲ့အဲ့ပုံစံဖြစ်ပါတယ်။ဟုတ်ကဲ့အခုကတော့ကိုရဲတငငင်းချင်းတ no, ွေကိုဘသူမတိစီခြင်းမွတွိစီခြင်းမို့ဆိုရင်တော့အောက်ဆုံးမှာရှိတဲ့ only me ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာ။တော့ပုံလေးနဲ့ဖြစ်ပါတယ်။ သောပုံလေးเนี่ยဖြစ်ပါเลยครับเนี่ยไอ้ท้อปုံลีเนี่ยให้นึกไลไปဆိုရင်เนาะကိုယ့်ရဲ့ငွေချင်းအမှန်တ냐ကိုတရားဥပဒေမျက်ရမ်းမှာမဟုတ်ပါဘူးခင်ဗျဘယ်သူမှကိုယ့်တည်းငွေချင်းကိုဝင်ကြည်လို့ရမှာမဟုတ်ပါဘူးကိုယ့်ရဲ့ငွေချင်းဘယ်ယောက်ရှိတယ်ဆိုတာလည်းသိမှာမဟုတ်ပါဘူးကိုယ့်ရဲ့ငွေချင်းတွေကိုလည်းဝင်ကြည်လို့ရမှာမဟုတ်ပါဘူးခင်ဗျဒါကြောင့်ကိုယ့်ရဲ့ငွေချင်းတွေကိုယ့်ရဲ့ဖိလင်းလစ်မှာရှိတဲ့ငွေချင်းတွေကိုဖွက်ခြင်းလည်းသူများမမြင်သိခြင်းဦးဆိုရင်အောက်ဆုံးမှာရှိတယ် only me ဆိုတာလေးကိုနှိပ်ကြပါလို့ကျွန်တော်ပြောခြင်းပါတယ်အဲ့ဒါလေးကိုအပြာကြီးချထားလိုက်မယ်ဆိုရင်ကိုယ့်ရဲ့ငွေချင်းတွေကိုဘယ်သူမှမမြင်မတွေ့ရတော့ဘူးဖြစ်ပါတယ်ခင်ဗျ ဟုတ်ကဲ့အဲ့လိုဆိုရင်မေးစိလိုနားရတဲ့ဘောကောင်ပြီထင်ပါတယ်အဲ့ဒါလေးကိုမတ်ချစ်လိုက်ပါဟုတ်ကဲ့ကျွန်တော်လည်းကျွန်တော်တင်ငွေရှင်တွေကိုသူများတွေမတွေ့ရအောင်ကျွန်တော်ဒီနေရာမှာအမှတ်ချစ်ထားလိုက်ပါတော့မယ်ဟုတ်ကဲ့ဒါဆိုရင်ပြူသွားကြည့်ပါခင်ဗျာနောက်ပြန်ဆိုးလိုက်ပါနောက်ပြန်ဆိုးလိုက်ရင်ဒါနောက်ပြန်ဆိုးလိုက်လို့ဆိုရင်ကျွန်တော်တို့ဒီကွက်မှာကျွန်တော်တို့ပြန်ကြည့်လို့ရပါဗျာကျွန်တော်တို့ဒီမှာအောက်ဆုံးအကြောင်းမှာဟမ်နက်ဖနီလေဆိုတဲ့နေရာကြီးအလေကွက်မှာလာ เออโอเคဒီမှာဒီကအရေအများကြီးဖြစ်သွားပြီခင်ဗျဒီမှာกุฏิအချောင်းလေးဖြစ်သွားပြီဒုတိယအချောင်းပါခင်ဗျအောက်ဆုံးกွဲ့ရဒုတိယအချောင်းပါဒီမှာ only มีလို့ဖြစ်သွားပြီခင်ဗျအမ် only มีလို့ဖြစ်သွားရင်ရပါပြီခင်ဗျခုနကတော့ AB1 AB1 ပါခင်ဗျ Couple လို့ဖြစ်ပါတယ်အခုတော့ AB1 မဟုတ်တော့ပါဘူးမဟုတ်တော့ပြန်နေ only มีဖြစ်သွားပြီခင်ဗျဒါဆိုရင်ပြီးသွားပါပြီခင်ဗျဒါကခုနကကျွန်တော်ပြောတယ်အောက်ဆုံးกွဲ့ရဒီမှာ3กွဲ့ရှိရင်တကွာ2กွဲ့3กွဲ့ရှိရင်အောက်ဆုံးกွဲ့ရဒုတိယအချောင်းဖြစ်ပါတယ်ဒါပထမအချောင်းဒါဒုတိယအချောင်း အဲဒီလိုတဲ့ကြောင်းပြောင်းသွားပြီခင်ဗျာဒီမှာ only me ဖြစ်သွားတဲ့ကြောင်းစာတွေလည်းအများကြီးပေါ်လာပါဗျာ only me ဖြစ်သွားပြီဒါဆိုရင်ကိုယ့်ရဲ့ငွေကြေးတွေကိုယ့်ရဲ့ private မှာရှိရတဲ့ငွေကြေးတွေကိုဘယ်သူမှမတွေ့ရမှန်းမြင်ရတော့ဖြစ်ပါဗျာကိုတောင်တောက်သေးတယ်လင်တွေ့ရမြင်ရမှဖြစ်ပါဗျာအများကားတော့မတွေ့ရမှန်းမြင်ရတော့ဘူးခင်ဗျာဟုတ်ကဲ့အဲ့ဒီညာလေးကို only me ပြောင်းလုထားလိုက်ပါအဲ့ဒါဆိုရင်ကိုယ့်ရဲ့ဖုန်းလေးကိုသူများတွေဝင်ကြည့်တော့အောင်လို့ဝင်ကြည့်လို့မရတဲ့နေကတော့ဒီနည်းပဲဖြစ်ပါတယ်ဆိုတော့အသိပေးပြီးနည်းပဲကျွန်တော်ပြဒီဗားလေးကိုရန်တာပါမယ်ချက်ချင်းသူအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးရတယ်ကျွန်နေသားကြီးလက်မထောင်ခြင်းဗီဒီယိုဖိုင်ရဲ့ညဘက်တော့အောက်နားမှာရှိတယ်အရင်အောင် secret လေးကမဲသားအောင်ထည့်ထားပေးခြင်းမိတ်ဆစ်လုံးနဲ့နောက်ထပ်ဆုံတိုင်းပါရင်ဂျိုးကအဲ secret အနေရောင်လေးကိုမဲသားအောင်ထည့်ထားပေးပါလို့တောင်းဆိုရင်းနဲ့ပဲကျွန်တော်ဗီဒီယိုဖိုင်လေးကိုညနေပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ခါလဲပြန်ဆုံတွေ့ကြပါအောင်မယ်နော်ဘိုင်ဘိုင်